ฉันก็มีตามวิมีเนจอมยองเนกวดรีปทันแลมาสุไลต้องเซยเนญณีบายงาปิลุเคเรสนาปะเวโกอะยะเวละนะไกนีวนยอกพันซีเกบาเรสนาปะตูรีเบกไอซีกาตะซีอนีมาอะยะเวละนะไกนีกาเบสုံซงมาลุงเหรีโกวนซွဲบีพันซีเกดาโกยุตันมาตื่นเมียนยาบาเรสนาปะลุงเหรีโกคุลุวนยอกพันซีมุเนปะตะลุเอรี่เนียมาชิเนดูตูกะอะคุลุเปอบาเรကွာတော့အဲ့ဒါသူကချက်ချင်းအဲ့ဒါလူုပ်သေးကိုအဲ့ဒါဖြစ်တာတပိတ်ကအဲ့လိုစက်ကုန်းတောင်းဖို့မယ်အဲ့လိုဟောတာဒီစရုံနဲ့အနောက်ကနေရောက်ချတာနေရာအတိအကျကျတော့စာမွေတတိပဌံနဲ့သမက်ကန်လာတော့မတူအဲ့လိုမျိုးလူကြီးတဲကိုအဲ့လိုမျိုးဖြစ်တာသမက်ကန်ထပ်ပို့ပြီးတော့ကြားလေးငါးကြားတော့ဖြစ်ဒီကနေ့ကြောင်မြောင်းမှာဆန္ဒပြသူအနည်းဆုံး150ခန့်ရှိနိုင်ပြီးဝင်ရောက်ဖမ်းဆီးခဲ့တဲ့လက်နက်ကိုင်15ယောက်ခန့်ရှိမယ်လို့သူကစက်ပြောပါတယ်ဆန္ဒပြလူငယ်ဘယ်နှဦးဖမ်းဆီးခံလိုက်ရတယ်လဲဆိုတာကိုတော့အတိမပြုတ်နိုင်သေးပါဘူးခင်ဗျာ